ลามะอซอยาติเลเทมากรีนีปีงเฉยลงงานสิริโกดิแทปโมกามออซอยะลาไนพุงเฉยลงงานสิริเล่นละตูริกะญ่อเล่นนี่จะบาระอัญโยตาดิโมคราซีอพัชโชNLDเยอซอยาเตตางานิอตวยมาตายิตาอเยเนปัตตะลุซอยะเปไนเรอนิทากะทานิตายิตาอตวยอายาจินะมุมุชิเคบาบูအဲ့ဒါကြောင့်အခုရေကောက်ပွဲပြီးလို့ LND ကပဲအစိုးရဆက်လက်ဖွဲ့စည်းနိုင်မယ့်အပေါ်မှာတာရိတ်တအရေးနဲ့ပတ်သက်လို့ငွေချေးလုပ်ငန်းစီရီကိုအခုတက်တက်ထက်ပုံမှုဆောင်ရွက်နိုင်မယ်လို့ညွှန်လင်းနေကြပါတယ်။ဒီငွေချေးလို့ပြောရပေါ့ဒါဒါတအကျံပြတာပေါ့နော်ကျွန်တော်လည်းငွေချေးကိုလက်လမ်းအကလော်ရောလက်လမ်းမမြည်ဘူးဆိုတော့ကျွန်တော်ညွှန်လင်းထားတာကညွှန်လင်းထားတာထက်ကျွန်တော်အဲ့ဒီနိုင်ငံရေးရှင်နေပေါ်မှာမူတည်တယ်ပေါ့နော်ဆိုတော့ဒီတက်လာတဲ့အစိုးရလည်းသူတို့ဒီ NND ပဲပြတ်တက်လာမယ်ဆိုတော့သူတို့ကဒီထက်ပိုကောင်းသူတို့ပဲလို့ဦးဆောင်တယ်ဆိုတော့ကျွန်တော်တို့ကစကြည့်ရောစကြည့်လို့ရမှာပေါ့နော်ဆိုတော့သူတို့ကကျွန်တော်မျိုးလက်တာတော့ပြီးခဲ့တဲ့ဒီငါးနှစ်ထက်ဆိုင်တော့သူတို့ပုံမူအားကောင်းအောင်သူတို့လှုပ်ဆောင်နိုင်လိမ့်မယ်လို့ကျွန်တော်မျိုးလက်နေပေါ့နော်အစိုးရကနေငွေချေးလုပ်ငန်းစိတ်တွေကိုကီတူလူထုကဆွေးနွေးချက်ပြပေးတာတွေအသိပညာပေးတာတွေငွေချေးရေးစကဝိုင်းတွေကိုစစ်ဘေးတန်ကျုပ်တွေ့နေရတဲ့ဒေတာတွေဘက်ကိုလည်းပုတ်ပွင့်လင်းလင်းပြုတ်လုတ်ပေးဖို့ညှော်လင့်နေကြပါတယ်ငွေချေးရေးကိုဟိုပုတ်ပွင့်လင်းလင်းဖြစ်စေချင်တာပေါ့ဗျာဒီဆရာတို့ငွေချေးရေးပွဲဆွေးနွေးလို့မျိုးပေါ့နော်ဟိုပီတူတွေဟိုလည်းမျက်စိပွင့်နားပွင့်ဖြစ်စေချင်တယ်ပေါ့နော်အဲ့ဒီဝေးလံခေါင်းပါတဲ့ဒေတာတွေမှာဆိုရင်လည်းသူတို့ဆိုရင်စစ်ဗေးတန်တွေဆိုသူတို့အယုံထဲမှာဆွဲနေတဲ့အတွက်သူတို့ကကြောက်နေတော့ပဲအဲ့လိုပြည်သူတွေလည်းရှိသေးတယ်နော်အဲကြောင့်မလို့သူတို့လည်းငိချမ်းရေးရဲ့အရတောင်အပြည့်ဝခံစားစေချင်တဲ့ပြည်သူတွေအားလုံးလည်းပုတ်ပွင့်လင်းလင်းသိမြင်စေချင်တာပေါ့နော်ကျွန်တော်အဲ့လိုပဲဖြစ်စေချင်တာပေါ့နော်ဘဟုကနေချုပ်ကြိုက်ထားတဲ့အတွက်ဒီနေ့မှာငိချမ်းရေးနဲ့ပတ်သက်လို့ဘာမှပြောရေးဆိုခွင့်မရခဲ့တာတွေလောက်ပိုက်ခွင့်မရခဲ့တာတွေလည်းလာမယ့်အစိုးရအသစ်မှာဖြေလျှော့ဖို့အတွက်ဒီနေ့မှာငွေချေးလုပ်ငန်းစိတ်ကိုစနစ်တကျဆောင်ရွက်နိုင်မဲ့သူတို့ကိုတာဝန်ချက်ထားပေးနိုင်ဖို့လိုတယ်လို့ LINE နီးပညာထောက်ကူပြုအဖွဲ့ဒါရိုက်တာနော်ဖောဝါကတုတ်တက်ပြောဆိုပါတယ်ငွေချေးဘက်နဲ့ပတ်သက်တဲ့ focus person ကောင်းကောင်းလေးအစိုးရတရားထားထားပေးဖို့လိုတယ်အစိုးရကနေပေါ့နော်အဲ့တော့ဒီဟာနဲ့ပတ်သက်တဲ့ဆိုသူကနေဖြေရှာပြီးတော့ဒီကောင်းမွန်တဲ့ဟာလေဒီငွေချေးဖြစ်စဉ်ဒီထက်ကောင်းအောင်အောင်ဆိုရင်တော့ဒီအစိုးရအနေနဲ့အတိတ်ကတော့ဟိုငင်းချမ်းဖြစ်စင်တဲ့ပတ်သက်ပြီးလူထုလေးကြားတဲ့ရောက်နိုင်တဲ့ဟာလေးတရားလုပ်ပေးဖို့လိုတယ်ပေါ့ဟိုသူတို့ကိုယ်တိုင်ကလည်းမလုပ်ဘူးသူများကလည်းမပေးလုပ်ဘူးဆိုတာတက်ဆိုင်စနစ်တကျလူထုအသိပညာပေးနိုင်တဲ့ဟာလေးကိုလုပ်သွားတာဟာမျိုးတွေနောက်ပြီးတော့လူထုပါဝင်မှုခန့်ခန့်တာပေါ့ခုနကဟာလေးကိုစနစ်တကျပြန်ပြီးတော့ဟိုကင်တွေဖြည့်ရှင်းတာမျိုးတွေကိုကျွန်တော်လုပ်စီချင်တယ်နောက်ဒီပြည်နယ်ငင်းချမ်းကိစ္စလေးလေးလေးနက်နက်ထားပြီးတော့ဖြည့်ရှင်းတဲ့ဟာလေးပေါ့နော်အဲ့ဒါလေးတော့လုပ်စီချင်တယ်ပေါ့ငေချရဲကိုဖော်ဆောင်တဲ့ခရီးစဉ်အနေရချင်းအကြောင်းရင်းများစွာရှိတဲ့ထဲမှာမှအဓိကကျတဲ့ထဲပါဝင်နေတဲ့ငေချရဲကိုလွတ်လပ်စွာစောင့်ကြည့်ခွင့်မရချင်းဟာလေတခုအပါဝင်ဖြစ်တယ်လို့ Greenie အမျိုးသားဖွဲ့ဖြိုးသွတ်သက်ရေးပါတီ KNPP ဘဟုကော်မတီဦးအောင်ဆန်းမြင့်ကပြီးခဲ့တဲ့ဒီဇင်ဘာလ6ရက်နေ့ကကနရဝတီတိုင်ကနေကျင်းပတဲ့ငေချရဲစကဝိုင်းမှာ online ကနေသစ်ခုလို့ပြောသွားခဲ့ပါတယ်နောက်ထပ်ကျွန်တော်တို့ဒီငွေချေးရေးနဲ့ဒီအနာဂတ်ပြည်ပဒီစာရင်းကိုတော်ရတယ်ကျွန်တော်တို့ငွေချေးရေးဖြစ်စဉ်ကိုစောင့်ကြည့်ဖို့အတွက်ကျွန်တော်တို့မီဒီယာကလည်းဖြစ်တယ်။ဒါသာမတ်ကကျွန်တော်ငွေချေးဖြစ်စဉ်ကိုကျွန်တော်တို့ကထိတ်သိမ်းထိတ်ကြောက်တော့နိုင်မှာဆရာမတ်ကမှတ်မှတ်အမှုရှိတဲ့ငွေချေးဖြစ်စဉ်ဖြစ်မှာဖြစ်။အခုကတော့ကျွန်တော်တို့ကြားပါတော့ကြားလို့မရှိတဲ့ငွေချေးဖြစ်စဉ်ဖြစ်တဲ့အတွက်ဒါကလည်းဟိုဖိုင်လာရရှိတစ်ခါတလဲလူရောက်ဆွဲမှာတစ်ခါတလဲလူရောက်ဖြည့်ရပြေးမှာဆိုတော့ဒီပုံမှာဒါအနည်းငယ်ပြည့်စုံလို့နောက်နေနေတဲ့အချက်ဖြစ်တယ်လို့ဒါကတော့ပမာဘုံနေနေတော့ပြောချင်တယ် Greenie အမျိုးသားသွတ်သက်ရေးပါတီ KNPP က2012ခုနှစ်ကပြည်내အစဉ်အပြည့်ခန့်ရဆယ်ရေးယူထားတဲ့အဖွဲ့ဖြစ်ပါတယ်အဲ့ဒီနောက် KNPP နဲ့အစိုးရနဲ့သဘောတူထားတာတွေကဖွဲ့ဖြိုးရေးကိစ္စဒုက္ခသည်ကိစ္စတန်နေရချက်ထားရေးကိစ္စပြည်내အတွင်းအကြီးစားစီမံကိန်းကိစ္စစတဲ့အချက်တွေပါဝေပါတယ်အခုလိုပြည်내ငွေချေးရေးကိုလက်တွေ့အကောက်ထဲမှာဖော်နိုင်ခဲ့ပဲတချိန်ဆိုတာလောင်းနေတော့မငိမ့်ချလာနိုင်ဘူးလို့ကရားပြည်내ငွေချေးလေးလာစောက်ကြည့်ရေးကွန်ရက်တာဝခန်ကိုမတီးယာကပြောပါတယ်လေးလာစောက်ကြည့်တဲ့လုပ်ငန်းတွေမှာပါဝင်နိုင်ဖို့အတွက်ဒီအခွင့်အလားတွေကိုတည်တည်ကြည်ကြ
พอเปียราမျိုးတွေမရှိဘူးဗောနော်မရှိတဲ့အခါမှာဒီဟာကိုအဲအောက်ချင်မှာဒီလူထုကဒီဟိုငေးချိုင်းနဲ့တက်ဆိုင်ပြရမှာဒီစောကျဲလုံးကြီးတွေလောက်တဲ့အခါမှာဗောနော်သူတို့တွေဒီလောက်ချွေးဆရာဗောနော်ဒီဟိုဆိုရပူပါမှုတွေရှိတယ်ဘာလို့လဲဆိုလို့ရှိရင်ဒီအာဒီငေးချိုင်းငေးချိုင်းလို့ပြောပြီဆိုလို့ရှိရင်ဒါအစိုးရနဲ့ဒီလက်နက်ကဖွဲ့စည်းနေပဲတက်ဆိုင်နေဆိုတော့ဒီအမြင်ရှုတော့ကလည်းရှိသေးတယ်ပေါ့နော်ဆိုတော့အဲ့ဒီနေသားပေါ်မှာပါဝေပတ်သက်နေတဲ့ဒီ P2 ဦးချင်းအတွက်ကတော့ဒီအမကောဘူးဟိုလူချုပ်စိတ်ချရတဲ့အနေထားမျိုးတော့ရှိမနေဘူးပေါ့နော်ဒါတော့ဟိုဒီခဏပြောတဲ့ဒီစောက်ကြည့်မှုနဲ့စတဲ့ဒီပါဝေမှုပေါ့နော်လာမဲ့အစိုးရတိလက်ထက်မှာငေးချရည်လာစောက်ကြည့်ရင်ကိုရဲ့အနေနဲ့ငေးချရည်ကိုတရားဝေစောက်ကြည့်နိုင်ခွင့်နဲ့လုံးချုံမှုရှိတဲ့ကိုရဲတခုဖြစ်လာဖို့ညှော်လင့်ထားကြပါတယ်။ငေးချိုင်လေးလာဆောက်ကြည့်ရဲ့အဖွဲကို2012ခုနှစ်တွင်စတဲ့ဖွဲ့စည်းခဲ့ပြီးတော့လက်နက်ကင်နဲ့အစိုးရကြားချုပ်ဆိုထားတဲ့ကြီးခတ်ရဲ့ဆယ်ရေးစာချုပ်ကိုဖောက်ပြမှုမရှိအောင်နဲ့ပြည်တနာသစုတရားမဖြစ်ပေါ်စေရတဲ့အတွက်ဆောက်ကြည့်လေးလာဖို့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ KNPP အနေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခတ်မှုရဲ့ဆယ်သဘောတူစာချုပ် NCA ကိုစတဲ့ရေးဆွဲချက်ကလေးကပါဝင်လက်မှတ်ထုတ်ဖို့စီစဉ်ထားခဲ့ပေမဲ့လည်းအစစ်အတန်ခွဲခြားသမရာတွေ NCA မှာပါဝင်နေတဲ့အတွက်လိုအပ်ချက်အနေငယ်ကိုပြည့်စုံဖို့တောင်းဆိုခဲ့ပေမဲ့ပြည့်စုံမှုတွေမပြုတ်လောက်ပေတဲ့အတွက်အခုချိန်ထိလက်မှတ်မထိုးနိုင်သေးတာဖြစ်တယ်လို့သိရပါတယ်။အရင်ကပြည်내အစစ်အပြစ်ခတ်ရဆဲရေးသဘောတူစာချုပ်ထုတ်ဆိုထားတဲ့အချက်တွေကိုလေးစားလိုက်နာအောက်ထက်ဖို့ဆောင်ရွက်ဖို့ပြည်내အစစ်မှတ်တေလက်တွေ့အောက်ထက်ဖို့လိုလားနေကြတာဖြစ်ပါတယ်။